ဒေးဒေးချမ်းသာတဲ့ချက်သူအသက်လေးကိုတရံဝင်ချပြလာတဲ့ထိုင်းမင်းသမီးမင်ပီချာရာပရိသတ်တရားမင်လို့ချက်စနိုးခေါ်ကြတယ်ထိုင်းမင်းသမီးမင်ပီချာရာရဲ့နာမည်အပြည့်စုံကတော့ပီချာရာဝတ်ထနော်မွန်ထရီဖြစ်ပြီးတော့အနုပညာသက်တမ်းဆက်သုံးနှစ်ရှိတဲ့မင်းသမီးတက်လက်လေးဖြစ်ပါတယ်ထိုင်းနိုင်ငံရဲ့ဆွေးဆောင်မှုအပြည့်စုံနဲ့အကျော်အကြာဆုံးမင်းသမီးတွေကတဦးဖြစ်တဲ့သူမှာဆိုရင်တော့အသက်
ကန်ဟွန်ကဲရမျိုးမှာမွေးဖွားခဲ့ပြီးတော့မွေးချင်းအကူတယောက်ရှိပြီးသူမရဲ့ဖခင်ကတော့မျိုးတော်ဝင်ဟောင်းတဦးလေးဖြစ်ပါတယ်ပညာရေးချင်းကတော့အက်ဆက်ပက်ဒမ်ယူနီဗာစီတီကအင်္ဂလိပ်မေဂျာနဲ့ဖွင့်ရထားတာဖြစ်ပါတယ်သူမရဲ့မိဘတွေကတော့အင်တာနက်လုပ်ငန်းကိုလုပ်ကင်ကြတဲ့လုပ်ငန်းရှင်တွေဖြစ်ကြပြီးတော့ငယ်ငယ်ကလေးကပြည်စုံချမ်းသာစွာနဲ့မွေးဖွားလာရပါတယ်အကစားထူးချွန်
Mr. Thailand and Pian Wei Ma Soyin Suya Gebiro, Fashion Ogari Gowen Lara Pibi, Miss and Mobile Ye, First Runner as Sule Yagebu Bari. နှစ်ထောင်ကိုကုနှစ်ကနေစပြီးတော့ချန်နယ်7ရဲ့စာချုပ်ချုပ်ဆိုပြီးစကားပေါင်းများစွာကိုရိုက်ကူးခဲ့ပါတယ်။မင်းကနှစ်ထောင်တစ်ဆယ်မှာတော့ တာပြင်မိဘနှစ်ပါးစလုံးကစီးပွားရေးလုပ်ငန်းရှင်တွေဖြစ်ကြပြီးတော့ជីជីတဲ့ချမ်းသာလို့ရွှေစုံကိုက်ပြီးတော့မွေးလာတယ်လို့နာမည်ကြီးတဲ့ဟိုင်ဆိုအယ်ထရက်စ်အူလည်းဖြစ်ပါတယ်။သူမရဲ့ပြောင်မြောက်လာတဲ့သရုပ်ဆောင်အရေးအချင်းတွေကြောင့်စုပေါင်း30ကျော်ကိုစခုရရှိထားသူလည်းဖြစ်ပါတယ်။အခုချိန်မှာတော့ ချန်နယ်7နဲ့နှစ်လယ်လောင်းမှာသူတို့ရဲ့အခြေအရေးကလမ်းခွဲခြင်းအဆုံးသက်ခဲ့ရတာဖြစ်ပါတယ်။2021ခုနှစ်နှစ်လယ်လောင်းကမှဖြစ်ပါတယ်။အဲဒီကနေမင်းကစင်ကယ်အဖြစ်သာနေထိုင်ခဲ့ပြီးတော့ပရိသတ်တချို့ကတော့ဒီမနဲ့အတူတူတွဲပြီးတော့တရုတ်ဆောင်ခဲ့တဲ့မင်းသားဝင်းမက်ချန်ဝင်းနဲ့လည်းသဘောတူပြီးတော့ရှစ်ခဲ့ကြပါသေးတယ်။ ဝင်းနဲ့ဒီလိုမျိုးထင်မိစေခဲ့တဲ့အတွက်လည်းတောင်းပန်ပါတယ်။ဒီလိုသတင်းတွေထွက်လာတာလည်းအံအားသင့်လို့မဆုံးပါဘူး။ကျွန်မရဲ့ချစ်သူအသစ်ကဝင်းမဟုတ်ပါဘူး။ကျွန်မရဲ့ကောင်လေးကကျွန်မနဲ့ဒိတ်တိုင်းဘယ်လိုတွေပဲတိုက်ခိုက်ခံရခံရအတင်းပြီးနေပါလို့အမြဲဆုံးမတတ်တဲ့သူလေးပါလို့ပြောပြခဲ့ပါတယ်။အဲလိုနဲ့မထုတ်ပြတော့ဘူးလို့ထင်ခဲ့တဲ့သူတို့နှစ်ယောက်ရဲ့